မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါခင်ဗျာမွေးနေဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ6ရက်နေ့မှာကြာရောက်တဲ့မွန်းနေ့ရှင်များကတော့လာရှိုးမြို့ RCM ကျောင်းမှာမီဒီချန်ချန်ကျွန်းချောင်းမြို့မှာမိုင်မိုင်မုံစွာမြို့မှာစောစောကျွန်းချောင်းမြို့မှာပဲပောက်ကျော်မှာရွှေညောင်မြို့မှာမိမိလေးလာရှိုးကြီးမှာမာရီယာကော်ရတီတတိမောမန္တလေးစိန်ကျော်မှာအမချူလိုက်တာဆန်းဆန်းမန္တလေးအာလူဝေဝဲမှာဦးအားဝေတကောနိုင်မှာဝတ်မုံဦးတို့ပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ6ရက်နေ့မှာကြာရောက်တဲ့မွန်နေ့ရှင်များနတ်ဆင်အပေးနေသူများအားလုံးပေါ့ဘုရားသခင်ကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအရှက်သမားတရားမြန်မာပိုင်းစီတယ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့တူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပီရင်တည်တန့်ရှင်အလဆိုင်စီတည်ဆူထားတဲ့အစဉ်ချီးမွမ်းလို့ဆိုတဲ့ဓမ္မသချင်းကိုတင်ဆက်ပေးလိုက်ပါတယ「ちんちん」
ချွေလွဲ့သွားသောကာဆာနီသူရဲကောင်းများတွေ့စူတောင်းမြတ်တာငင်းချမ်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချမ်း၏တွင်တိုက်ပွဲဝင်ရင်ချွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငင်းချမ်းရေးတွင်ရှေ့တန်းမှကျူးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရူးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျူးပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိမြင်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေပဲတနေ့သောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစည်းကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏ဒါသမီများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဆာနီသူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင်ချလာစွာသောညီကူမောင်မပေါင်းတို့ယနေ့ဟာ14ချိန်မြောက်တမန်တရင်မဲ့ရဲ့ဗုဒ္ဓဟူးနေ့ဖြစ်ပါတယ်။မိတ်ဆွေတို့ရောက်စီတိုင်းကိုဖရာသခင်ကောင်းကြီးပေးပါစေ။ငြိမ်းချမ်းကြပါစေ။ဘေးကင်းကြပါစေလို့ဥစွာဆုတောင်းပေးလိုက်ပါရယ်။ညီကူမောင်မပေါင်းတို့တခါကားတဲ့စာသင်ခန်းတစ်ခုမှာဆရာမအပြိုကြီးတူဦးကသူ့ရဲ့တပည့်မိန်းကလေးတွေကိုစာကိုပဲအာယုံစိုက်ကြိုးစားဖို့ရန်အတွက်တွင်တင်ဆုံးမပါရယ်။ညီတို့စာကလွဲပြီးတော့အခြားဘာအကြောင်းရာမှခေါင်းထဲမထည့်ပါနဲ့တဲ့။ကြီးစားထားဖို့လေလုံးဝစိတ်မကူးပါနဲ့ယောက်ျားယူဖို့လေလုံးဝမတွေးပါနဲ့တဲ့ယောက်ျားတွေကတယောက်မှကောင်းတာမရှိဘူးလို့အဆုံးစွန်ထိပြောပြီးတော့ဆုံးမပါရဲဒီလိုနဲ့နှွေရသည်ကြောင်းမရဲ့မှာဆရာမကအခြားဒေသကိုယထာနဲ့ခရီးသွားရပါတယ်ယထာပေါ်မှာကြောင်းဆရာလူပြိုကြီးတဦးနဲ့စုံမိတယ်အဲ့ဒီမှာမိတ်ဆက်ရင်းနဲ့ခင်မင်ရင်းနှီးသွားခဲ့ကြပါတယ်နောက်တော့သဘောထားတိုက်ဆိုင်ပြီးတော့ချစ်သူတွေဖြစ်သွားခဲ့ပါတယ်အဲ့ဒီခရီးကအပြန်ပါတဲ့မင်္ဂလာဆောင်လိုက်ကြပါရယ်ဒီလိုနဲ့ကျောင်းခွင်းတော်ကျောင်းသူလေးတွေကဆရာမကိုမေးကြပါရယ်ဆရာမပြောတော့ဘယ်ယောက်ျားမှကောင်းတာမဟုတ်ဘူးယောက်ျားယူဖို့များခေါင်းထဲကိုမထည့်ပါနဲ့လို့ဆရာမကပြောခဲ့တယ်အခုဘာဖြစ်လို့ဆရာမကယောက်ျားယူရတာလဲဆိုပြီးတော့မေးလိုက်တဲ့အချိန်မေးခွန်းတော်မဆုံးသေးပါဘူးဆရာမကပြန်ဖြေပါရယ်ဒါကတော့အေးတဲ့ညီတို့တွေငါကဆုံးမတာလေတဲ့ငါကငါအသက်ရွယ်ရငါကတော့အရွယ်လွန်သွားမှာစိုးလို့အခြေအနေရယောက်ျားယူလိုက်ရပါတယ်ဆိုပြီးတော့ဖြေလိုက်ပါတည်းတဲ့ချစ်တော်ညီကောင်မောင်မပေါင်းတို့အစောကပြောပြတဲ့ဒီဆရာမအပြူကြီးကအခြေအနေရယောက်ျားယူလဲရတဲ့အခြေအနေရှိပေမဲ့ဖခင်သခင်ကသူလောက်ဆောင်တဲ့အရာဟုသမျှကိုမတော်တဆအခြေအနေရလှုပ်လဲရတယ်ဆိုတာမရှိပါဘူးကဘာမုံမြေကိုဖန်ဆင်းတော့လေသူနေရတဲ့သူစနစ်တကျဖန်ဆင်းတော်မူပြီးတော့
တတမနေ့မှာဖန်ဆင်းရင်းကနေအနာယူတော်မူပါတယ်တော့ဒါကြောင့်ကျွန်တော်တို့တွေကအချိန်ဇယားနဲ့စီးစနစ်ဆိုတဲ့အရာတွေကိုဖျားနဲ့လာပြီးတော့မရှင်ပါနဲ့တော့ပြက်ကြရင်တွေနာယူတွေလူတွေမသုံးခင်ကလေးကဖျားသခင်ကအချိန်ဇယားရှိပြီးသားဖြစ်ပါတယ်တော့သားတော်ယေရှုဖျားလူလောကတွေကိုဆင်လို့ရန်တွေ့မေတော်မာရီယာကိုမိခင်ဖြစ်မတော်တဆအချိန်နေရရွေးချယ်ခဲ့တာမဟုတ်ပါဘူးမေတော်သခင်မကိုဖျားရဲ့မိခင်ဖြစ်ရွေးချယ်ဖို့ရန်ကဘာဦးအစကလေးကကြိုတင်စီမံကိန်းနဲ့ပြင်ဆင်ခဲ့တာဖြစ်တယ်ဒါကြောင့်ဖျားသခင်ကကယ်တင်ရင်းတွေသူ့မှာဆရာရှိပြီးသားဖြစ်တယ်လို့ဆိုနိုင်ပါတယ်နောက်သခင်ခရစ်တော်ကတမန်တော်ကြီး12ပါးကိုရွေးချယ်တာလေအချိန်နေရမတော်တဆရွေးချယ်ထားခဲ့တာမဟုတ်ပါဘူးမရွေးချယ်ခင်ကလေးကတခေစုကဆူတောင်းခြင်းနဲ့ပြင်ဆင်ခဲ့ပါတယ်။နောက်ကိုယ်စလဲနဲ့ရွေးချယ်ခဲ့တာလည်းမဟုတ်ပါဘူး။တခေစုကိုယ်တိုင်ကွင်းစင်းလေ့လာပြီးတော့ဘိုင်နေင်းနဲ့ရွေးချယ်ခဲ့တာဖြစ်ပါတယ်။ဘယ်သူတွေကိုတပည့်တော်ကြီးများဖြစ်ဘိုင်နေင်းနဲ့ရွေးကောက်ခဲ့တာလဲဆိုတော့ပေထရုလို့ခေါ်တဲ့စီမွန်။နောက်ပေထရုရဲ့ညီအန်ဒရေယာ၊ဇေဗရေဦးရဲ့သားများဖြစ်တဲ့ယာကုပ်နဲ့သူ့ရဲ့ညီယောဟန်၊နောက်ဖိလိပု၊ဘာသလုမေဥ၊သောမတ်အခွန်ခံသူမာတေဥအာလ်ဖေဥရဲ့သားယာကုပ်တာတေဥကာနာမျိုးသားစီမွန်နဲ့ကိုရော့ကိုအနန်နဲ့ယူရာအစ်ကာယုတ်တို့ဖြစ်ကြပါတယ်။နောက်တပည့်တော်ကြီး12ပါးကိုရွေးချယ်ပြီးတော့တခေစုကပထမဦးဆုံးစေခိုင်းလိုက်တဲ့အရာကတော့လမ်းမပျောက်ဆုံးနေတဲ့သူများထံသို့သွားကြလို့ဆိုပြီးတော့စေခိုင်းခဲ့ပါတယ်။နောက်ဖျားเจ้าရင်စောက်ခိုင်းခဲ့တာမဟုတ်တလို့လမ်းရင်ဖောက်ခိုင်းတာလည်းမဟုတ်ဘူး။အလူငွေရင်ကောက်ခံခိုင်းတာလည်းမဟုတ်ပါဘူးဒါကိုကြည်ချင်းအဖြစ်သခင်ခရစ်တော်ကလူသားအားလုံးကိုချစ်ပြီးတော့ညီသူတဦးတယောက်ကိုများပျက်စီးဆုံးရှုံးစေရန်အလိုမရှိဘူးဝိညာဉ်ရေးကိုပို့ပြီးတော့ဦးစားပေးတယ်ဆိုတာသိတာထင်ရှားလာပါတယ်နောက်လူတွေရဲ့အကြောက်တရားနေခြင်းနောက်ပြင်ဆင်မှုနေခြင်းပြင်းရည်ခြင်းတို့ကိုလည်းသခင်ခရစ်တော်ဘုရားကသိတော်မူတဲ့အတွက်လူတွေကိုစိုးရိမ်ကြောက်လန့်သတိမူပြီးတော့မှနောင်တရယူခြင်းများကြိုတင်ပြင်ဆင်ခြင်းများပြုလုပ်နိုင်ရန်အတွက်လေဤသို့ဆိုခဲ့ပါတယ်သင်တို့သွားကြစဉ်တွင်ကောင်းကင်နိုင်ငံတော်သည်တည်လူနီးပြီဟုဟောပြောကြလို့ဆိုပြီးတော့ရှင်မာတေဥအခန်းကြီး9မှာဤသို့မိန်ကြားထားခဲ့ပါတယ်နောက်ပြီးတော့ဖျားနာတဲ့သူတို့ကိုကုသပေးကြလို့တည်သောသူတို့ကိုပြန်ရှင်စေကြလို့အနာကြီးယောဂါတွေတို့ကိုစင်ကြယ်ပျောက်ကင်းစေကြလို့နှစ်ဆိုးများကိုနှင်ထုတ်ကြလို့ဆိုပြီးတော့ရှမာတေဥခန်းကြီး10အငယ်10မှာလည်းဖော်ပြထားပါတယ်။နောက်ဤရာများပြုလုပ်ဖို့ရန်တွင်လည်းတကောအာနာတွေကိုတပည့်တော်ကြီးများထံသို့ပေးအပ်ပြီးတော့စေခိုင်းခဲ့တာဖြစ်ပါတယ်။အကယ်၍များသာသခင်ခရစ်တော်ကယခုအချိန်ခါမျိုးဆိုရင်တော့ကိုဗီယောဂါကိုပျောက်ကင်းအောင်ကုသပေးပါ။နောက်စစ်တွေကြောင့်ဒဏ်ရာရတဲ့သူတွေကိုကုသပေးပါဆိုပြီးတော့သခင်ခရစ်တော်ကမှာကြားမှန်အမှန်ပါပဲ။နော်ဤကဲ့သို့တပည့်တော်ကြီး12ပါးကိုရွေးချယ်ပြီးတော့ဤဖို့ပြပါအရာများတိုင်းပြုလုပ်ခိုင်းခြင်းရဲ့ရည်ရွယ်ချက်ကတော့တခုတည်းပါပဲ။ဖခင်ကကျွန်တို့လောကီသားတွေကိုချစ်တယ်ဆိုတဲ့အရာကိုသိစေဖို့ရန်အတွက်ပဲဖြစ်ပါတယ်။ချစ်တော်ညီကောင်မောင်ပေါင်းတို့ဖခင်သခင်ကကျွန်တို့ကိုချစ်လို့မနော်ဤကဲ့သို့စနစ်တကျစီမံကိန်းများရေးဆွဲပြီးတော့ခေါ်နေတဲ့အတွက်ဖခင်ရဲ့ခေါ်တန်းကိုယုံကြည်ခြင်းမျှော်လင့်ခြင်းချစ်လင်းမြတ်နိုးခြင်းတို့ဖြင့်တုံ့ပြန်ကကောင်းငင်ရွှေပြည်တော်ဝင်ရောက်စံစားနိုင်အောင်ကြိုးစားရင်လူတော်တော်ကျေးဇူးတော်များလည်းဆက်လက်တောင်းခံသွားကြပါစို့အလုံးမဲမင်္ဂလာပါရှင်ဒီနေ့မှာအိမ်တောင်ပြုတ်ခြင်းရဲ့လျှို့ဝှက်ချက်များစွာတွေတဲကတချို့သောလျှို့ဝှက်ချက်ကလေးတွေကိုမျှဝေပေးသွားခြင်းပါတယ်လျှို့ဝှက်ချက်တွေကိုအိမ်တောင်မပြုတ်သေးတဲ့ single တွေကောအိမ်တောင်ရှင်တွေကော relationship ကိုတိဆောက်တဲ့သူတွေအတွက်လိုအပ်မယ်အထောက်ကူတစ်ခုဖြစ်လိမ့်မယ်လို့ကျွန်မထင်ပါတယ်ပြည့်သက်ကြီးရှင်အိမ်တော်တစ်ခုထူထောင်နေအိမ်တော်ပြုတ်ရဲဆိုတာဘဝတစ်ခုရဲ့အင်မတန်မှနည်းနည်းတဲ့တခါတလေလဲခက်ခဲတယ်ဆိုတဲ့အတော်များများကတည်ထားကြပါတယ်ဥပမာလူတယောက်ကကားတော့မမောင်းတတ်ဘူးဒါပေမဲ့လို့တခြားလူတွေကကားမောင်းနေတာကိုမြင်တော့သူလဲကားပေါ်တက်ပြီးတော့ဟိုခလုတ်နှိပ်လိုက်ဒီတော့ကိုဖွင့်လိုက်နဲ့နောက်ဆုံးတော့ကားကထွက်သွားမယ်ဒါပေမဲ့ကြွညွန့်ကျင်ကျင်တော့ပဲရှိလိမ့်မယ်နော်အဲ့ဒီလိုပါပဲဟင်းတစ်ခွက်ကိုချက်မဲဆိုရင်မိမိကဟင်းချက်ဝါဒနာမပါပေမဲ့လို့ချက်ရတော့မယ်ချက်လည်းမချက်တတ်ဘူးဒါပေမဲ့လို့ဟင်းချက်တာများလာရင်တော့ဘာတွေကဟင်းမှလိုအပ်တယ်ဆိုတာသိလာပြီးတော့ဟင်းကောင်းတစ်ခွက်တော့နောက်ဆုံးမှရလာတယ်လို့ပါပဲရှင်
အိမ်နောက်တစ်ခုကိုတီထောင်တော့မယ်ဆိုရင်အများကဘယ်လိုတီဆောက်ရမှန်းတော့မသိကြဘူးကြောက်ကြတာပေါ့နော်အိမ်နောက်တစ်ခုကိုတီဆောက်ရင်သူ့မှာစီကံဥပဒေဆိုတာရှိပါတယ်ဒီချိန်တီသွားမယ်ဆိုရင်တော့အိမ်နောက်တစ်ခုကိုမိမိတို့နှစ်ယောက်ဘယ်လိုတီဆောက်ရမယ်ဆိုတာတီသွားမှာပါလောကသဘာဝတရားအရာအိမ်နောက်ပြုတယ်ဆိုတာကမိမိဘဝအတွက်မှန်ကန်တဲ့ရွေးချယ်မှုတစ်ခုပါအဓိကကတော့အိမ်အောင်ပြုတယ်ဆိုတာမိမိလက်ထက်မဲ့သူရဲ့အရေးအသွေးနဲ့လည်းအများကြီးသက်ဆိုင်ပါတယ်မိမိကဘလောက်ပဲအဆင်ပြေအောင်နေတတ်သူပဲဖြစ်ပါစေမိမိကိုယ်တိုင်ကညာသိပ်ကောင်းပြီးတော့ညာထက်မဲ့သူပဲဖြစ်ပါစေမိမိကဘလောက်ပဲကြီးကျယ်တဲ့ great ဖြစ်နေပါစေမိမိကဘလောက်ပဲမယုံကြည်နိုင်စရာကောင်းလောက်အောင်အောင့်ဘွယ်ရာလူတယောက်ဖြစ်နေပါစေမိမိနဲ့ပေါင်းဆက်မဲ့သူ dread မဲ့သူကတော့မိမိရဲ့အရေးအသွေးတွေနဲ့မတူခဲ့ဘူးဆိုရင်ဒီအိမ်တော်ဟာကောင်းမွန်တဲ့အိမ်တော်တစ်ခုဖြစ်လာနိုင်ပါမလားရှင်အိမ်တော်တစ်ခုမှာတစ်ဖက်သက်တယောက်တည်းပဲအိမ်တော်ကိုထမ်းနေဆိုရင်တစ်ဖက်ကမိမိလှုပ်ဆောင်ချက်တွေကိုကပြည့်ရပြည့်လှုပ်ရင်ကောကောင်းတဲ့အိမ်တော်တစ်ခုဖြစ်လာနိုင်ပါမလားဒါကြောင့်အစအဦးဆုံးစလို့မိမိနဲ့စိတ်ထားသဘောထားချင်းတူတဲ့သူကိုအမှန်အကန်ရွေးချယ်မယ်ဆိုရင်တော့အိမ်တော်ကောင်းတစ်ခု great marriage ကိုတော့ရမှာပါမိမိနဲ့တင့်တော်မဲ့သူကိုအမှန်အကန်ရှာဖွေမယ်မိမိကိုပန်းစည်းလေးလက်ဆောင်ပေးလို့သူကငါ့ကိုအယမ်းချစ်တာပဲလားတငယ်ချင်းတွေကမိမိနဲ့လိုက်ဖက်တယ်ဒီသူကချောတယ် handsome ဖြစ်တယ်လို့ပြောပြီးသူတို့ပြောလို့ဒါရီနဲ့တိုင်းတာပြီးမိမိကရွေးချယ်မှာလားမိမိကို how nice how sweet လို့ပြောတာနဲ့ကောရွေးချယ်မှာလားမိမိနဲ့ join မဲ့သူကမိမိနဲ့တူတဲ့အရေးအသွေးတွေမတူခဲ့ရင်ကောကောင်းတဲ့အိမ်တော်တစ်ခုဖြစ်လာနိုင်ပါလားရှင်နောက်ပြီးတော့မိမိယုံကြည်ရာကိုးကွယ်ရာဖရားကိုတိုင်တဲပြီးတော့ဘာသာတရားရဲ့ principle ပေါ့နော်ချမှတ်ထားတဲ့စီကံတွေနဲ့မိမိနဲ့ joint ဖြစ်မဲ့သူကဘာသာတရားကိုယုံကြည်သူဖြစ်ဖို့လဲလိုပါသေးတယ်ရှင်သူ့ရဲ့မိဘတွေကဘာသာတရားယုံကြည်သူဖရားရဲ့ဥပဒေတွေကိုလိုက်နာတဲ့သူဆိုရင်တော့သားသမီးကလည်းဒီအတိုင်းပဲပြုမှုနေထိုင်မှာပါဖရားတရားယုံကြည်တဲ့သူဆိုရင်သူ့ဝိညာဉ်ကရှင်သန်နေမှာပါဘုရားတရားမယုံကြည်တဲ့သူဆိုရင်တော့သူဝိညာဉ်ကတည်နေမှာပါဒီတော့ဝိညာဉ်တည်နေတဲ့သူ ਨੇ join လုပ်ပါလားဘာသာတရားယူသည်ကိုင်းဆိုင်တာဟာလေလက်ထချင်းရဲ့လျှို့ဝှက်ချက်တစ်ခုမှာပါပါတယ်ရှင်ကျမစာအုပ်တုံးမှာဖတ်ဖူးပါတယ်90ရာခိုင်နှုန်းသော relationship တွေမှာတဲ့လက်ထတဲ့အဆင့်ထိမရောက်ဘူးလို့လေးလာတွေ့ရှိချက်တွေမှာဖော်ပြထားတာကိုတွေ့ရပါတယ်ဘာဖြစ်လို့လဲဆိုတော့မိမိဝင်ဝင်နဲ့မိမိဘဝကိုရှော့လှမ်းတဲ့အခါမှာမိမိ ਨੇ join ဖြစ်မဲ့သူကအကာအကွယ်ပေးမှုတွေမခံစားရဘူး။ဘယ်အကြောင်းအရာမှတိုင်ပင်လို့လည်းမရဘူး။ဒါတွေကိုမိမိကတဖြည်းဖြည်းနဲ့ခံစားလာရတဲ့အခါမှာပြဿနာတွေဖြစ်လာပြီးတော့လမ်းခွဲသွားကြတာများတယ်လို့လေးလာတွေ့ရှိချက်တွေမှာဆိုထားပါရယ်။အဲ့ဒီလိုဖြစ်လာတဲ့အချိန်မှာအရင်နှောင်းကမိမိကိုမိမိဘာလဲဆိုတာကိုမတွေးမိခဲ့ဘူး။ဒီ relationship မှာသူဟာကိုနဲ့မတင့်တော်တဲ့သူဖြစ်နေပြီလား။ငါမှားသွားပြီလား wrong person ကိုရွေးမိပြီလားအဲ့ဒီလိုတွေးကြလာပြီးတော့ relationship မှာလည်းမတည်ငြိမ်မှုတွေဖြစ်လာတတ်ပါတယ်။ဒါကြောင့်မို့မိမိနဲ့တဟဇာတာဖြစ်မဲ့သူကိုရွေးချယ်ဖို့အရွေးမှားခဲ့ရင်တော့ဘဝတသက်စာဖြစ်သွားနိုင်ပါတယ်။နောက်ပြီးတော့မိမိနဲ့ joint ဖြစ်မဲ့သူကအရာရာကိုဖြစ်စည်းသွားစေနိုင်ပါတယ်ရှင်။ spoil everything ပေါ့နော်။ဒီလို relationship မှာပြက်ပြားသွားတာကိုကျမအမျိုးသားမှာကောအမျိုးသမီးတွေမှာကောကံကျမတွေကဖြစ်စည်းသွားတယ်ဆိုတာကျမပတ်ဝန်းကျင်မှာမြင်တွေ့နေရတာပါ။ဒီနေ့ခင်မလူတိုင်းကအလောတကြီးတွေဖြစ်နေကြတယ်မိမိစိတ်ကိုမလောပဲတည်ငြိမ်စွာထားပြီးတော့ကောင်းမွန်စွာနဲ့ရွေးချယ်ရင်တော့ great marriage ကိုရမှာပါဆိုတာကိုတင်ပြရင်းနဲ့ပဲမိကုံးချုပ်ပြရစီရှင်အားလုံးပဲตาရချမ်းမြေ့တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေနောက်တစ်ပတ်ဒီမှာလဲကျမတို့ပြန်ပြီးတော့ဆုံကြရအောင်ပါရှိစီအကျင့်ပြောင်းလဲခြင်းနှစ်900ပြည့်အထိမ်းအမှတ်ပကြီးပြိုင်ပွဲကျင်းပခဲ့ခြင်းတည်းယေຊု၏အသင်ခံကိုတည်ထောင်သူ Saint Ignatius ၏အကျင့်ပြောင်းလဲခြင်းနှစ်900ပြည့်အထိမ်းအမှတ်ပကြီးပြိုင်ပွဲတစ်ခုကို2022ခုနှစ်ဇွန်လ18ရက်နေ့ကကျင်းပပြုလုပ်ခဲ့ပြီးဇွန်30ရက်နေ့ကဆွေရရှိခဲ့သူစည်ရင်ကိုကြေညာခဲ့ပါတယ်ပြိုင်ပွဲခေါင်းစဉ်မှာလူယိုလာမြို့မှ Saint Ignatius အပေါ်ကလေးများနဲ့လူငယ်များ၏အမြင်ဟူ၍ဖြစ်ပါတယ်အဆိုပါပကြီးပြိုင်ပွဲအားရန်ကုန်ကိုင်းကျုံသာသနာမြို့ကလေးတငယ်များအသင်းနှင့်ယေຊု၏အသင်းကိုင်း
ချက်ဆွေအသင်္ကိုင်းမှာယဟန်တော်များပူပေါင်း၍ယေရှု၏အသင်္ကိုင်းကိုတည်ထောင်သူ Saint Ignatius ၏အကျင့်ပြောင်းလဲခြင်း1500ပြည့်အထိမ်းအမှတ်ပကြီးပြိုင်ပွဲအနေဖြင့်ကျင်းပပေးခဲ့ခြင်းဖြစ်ပါသည်။တပ်ပွဲဝင်ကလေးသူငယ်များသည်အသက်6နှစ်အထိတံတန်း9နှစ်မှ10နှစ်အထိတံတန်း9နှစ်မှ10နှစ်အထိတံတန်း17နှစ်မှ23နှစ်အထိတံတန်း14နှစ်မှ15နှစ်အထိတံတန်းစသဖြင့်အသက်အရွယ်လိုက်အတန်း5တန်းခွဲ၍ပြိုင်ပွဲဝင်ခဲ့ကြခြင်းဖြစ်ပါသည်။အသက်6နှစ်အရွယ်အတန်းတွင်ပထမဆုံးရရှိခဲ့သူမှာပြိုင်ပွဲပြုလုပ်ပေးရခြင်းရည်ရွယ်ချက်မှာကလေးငယ်များအနေဖြင့် Saint Ignatius ၏ဘဝလှုပ်ရှားမှုများကိုဖော်ပြရန် Saint Ignatius ၏ပြောင်းလဲခြင်း1500ပြည့်အထိမ်းအမှတ်ဖြစ်စေရန်Saint Ignatius ရေးသားတဲ့စာအုပ်ဖြစ်သော Spiritual Exercise ကိုပုံမောဂရုပြုလေ့လာစေရန် Saint Ignatius အမြင်အတွေ့အခေါ်များကိုပုံမောသိရှိလာစေရန်နှင့်ယဟန်နာများသည့်ယနေ့ခေတ်ကာလ၏နန်းပြအလင်းရောင်ဖြစ်ကြောင်းပြတရန်စတဲ့ရည်ရွယ်ချက်များဖြင့်ပကြီးပြိုင်ပွဲအားကျင်းပခဲ့ခြင်းဖြစ်ကြောင်းရန်ကုန်ဂိုင်းချုပ်သာသနာပြုကလေးသူငယ်များအသင်းဥက္ကရာဒေါ်ပြုံးပြုံးအောင်က RVA ကိုပြောပြခဲ့ပါသည်ဂျွန်လ18ရက်နေ့ကရန်ကုန်မြို့စိတ်မေရီကက်သီဒရယ်၌ပကြီးပြိုင်ပွဲကျင်းပခဲ့ကြခြင်းဖြစ်ပြီးရန်ကုန်ခိုင်းချုပ်သာသနာအတွင်းရှိသာသနာအုပ်စုအသီးသီးမှပြိုင်ပွဲဝင်ကလင်းငယ်ဦးရေ162ဦးဝင်ရောက်ရှင်ပြိုင်ခဲ့ရမှာ22ဦးဆုရရှိခဲ့ခြင်းဖြစ်ပါတယ်။ဆုရရှိခဲ့သူ22ဦးဟာရန်ကုန်ခိုင်းချုပ်သာသနာပြုကလေးသူငယ်များအသင်းမှဆုချင်းမြင့်ပေးသွားမည်ဖြစ်ပြီးဆုရရှိခဲ့သူ22ဦး၏ပကြီးများကိုပိုလန်နိုင်ငံတို့ထက်မှန်ပေးဖို့ကနိုင်ငံတကာမှကလေးငယ်များနဲ့အတူဆက်လက်ရှင်ပြိုင်သွားရမည်ဖြစ်တယ်လို့သိရပါဗျ။အပီပီဆိုင်ယာစိန့်ဗင်ဆန့်လူငယ်များလေးအားမော်လမြိုင်သာသနာ၌မြစ်စာနှင့်အတူတရက်တာဝတ်ဆောင်ခဲ့ခြင်းတည်းဇူလိုင်လ၄ရက်နေ့တွင်ကြာရောက်တဲ့အပီပီဆိုင်ယာစိန့်ဗင်ဆန့်လူငယ်များနေ့အထိမ်းအမှတ်ဖြင့်ဇူလိုင်လ၃ရက်နေ့နံနက်ပိုင်းကစိန့်ပက်ထရစ်ကက်သလစ်ဘုရားရှိခိုးကျောင်း၌မော်လမြိုင်စိန့်ဗင်ဆန့်လူငယ်များသည်လူငယ်မစ်စားနှင့်အတူတရက်တာဝတ်ဆောင်ပွဲကိုကျင်းပခဲ့ပါသည်။နံနက်ပိုင်းတွင်ဗင်ဆန့်ရှင်လူငယ်မစ်စားတရားကိုဖုန်းတော်ကြီး၃ပါးဥပစင်ကြီးတပါးတို့နှင့်အတူပြုလုပ်ခဲ့ပြီးမစ်စားတရားအပီတွင်လာရောက်သူများအားဗင်ဆန့်ရှင်လူငယ်များမှကော်ဖီနှင့်မုန့်ဖြင့်အခမ်းကျွေးမွေးခြင်းထို့နောက်ကျောင်းနေရွယ်ကလေးအယောက်၄၀အားကျောင်းသုံးစာရေးကိရိယာများပေးအပ်ကူညီခဲ့ခြင်းကိုရမျက်ဖူးမြော်ခြင်းမိမြန်မာနိုင်ငံတော်ညီချင်ရေးရရှိစေရန်ဗင်ဆန့်ရှင်လူငယ်များစုပေါင်း၍စေတီစိတ်ချင်းFather Augustine Shui ma we are one counseling ဖြင့်လူငယ်များတလုံးတဝရစီပြီးတာသနာရေးလုပ်ငန်းများ၌စိတ်တူကိုယ်တူလှုပ်ဆောင်ကြရန်ပို့ချခဲ့ခြင်းလူငယ်နှင့်ကျန်းမာရေးကဏ္ဍဖြင့်ကျန်းမာရေးဝန်ထမ်းတို့မှအသိပညာပေးခဲ့ခြင်းတို့ကိုပြုလုပ်ခဲ့ပါသည်။ထို့နောက်ဖုန်းတော်ကြီးများ Vincent လူငယ်များလှူအပ်ပြီးလာရောက်သောမိခင်များအလုံးအတူတူနေလဲစာကိုသုံးဆောင်ခဲ့ကြပြီးတမန်ကျန်းစာဝင်မြခြင်းကိုလူငယ်ဝန်ကြီးရေးလမ်းညွှန်ဖုန်းတော်ကြီး Father Peter မျိုးလွင်နှင့် Sister Rosie လွင်တို့မှဥဆောင်မှုဖြင့်လူငယ်များအားလုံးပါဝင်ခဲ့ပါတယ်။ဒီကန်ဂျိုဆက်အေမင်ထိုမှမစ္စစ်ရှင်လူငယ်များသည်နှိမ့်ချခြင်းဖြင့်ဖျားသခင်ဂိယူနာလုပ်ငန်းများ၌ပုံမဆက်ကလှုပ်ဆောင်နိုင်စေရနှင့် Mother Teresa ကိုဥပမာယူကားမိမိတို့ရှစ်ဆက်လှုပ်ဆောင်မိအရာများကိုအကောင်းမှုဆုံးလှုပ်ဆောင်နိုင်ရန်ဝေမျှပို့ချပေးခဲ့ပါတယ်။ထို့နောက်မော်လမြိုင်စိတ်ဝင်စင်လူငယ်ဥက္ကရာအန်နာအေမင်စင်ဦးမှလာရောက်ပါဝင်သူများအားလုံးနှင့်အဝေးမှဆုတောင်းခြင်းဖြင့်ပါဝင်သူအားလုံးတို့ကိုကျေးဇူးတင်စကားပြောကြားကဖုန်းတော်ကြီးများ၏ကောင်းချီးမင်္ဂလာခံယူပြီးမှတ်တမ်းတင်ဓာတ်ပုံရိုက်ကူးကဝင်းစင်ရှင်လူငယ်များ၏တရတာဝတ်ဆောင်ပွဲအစီအစဉ်အောင်မြင်စွာကျင်းပနိုင်ခဲ့ပါသည်။ဝင်းစင်ရှင်လူငယ်များ၏အခမ်းအနားကိုပြုလုပ်ရတဲ့ရည်ရွယ်ချက်မှာဝင်းစင်ရှင်လူငယ်တွေအားလုံးတလုံးတဝရဖြစ်ပြီးသာသနာအလုပ်ကိုလက်တွဲပြီးလုပ်ကိုင်သွားရင်ကိုကျိုးအတွက်မကြည့်ပဲအခြားသူများအပေါ်အနစ်နာခံတတ်တဲ့စိတ်လေးရှိဖို့ပါဟုမော်လမြိုင်ဝင်းစင်ရှင်လူငယ်ဥက္ကရာအန်နာကRVA ကိုပြောပြခဲ့ပါတယ်ဆက်လက်ပြီးအန်နာကဗင်းစစ်ရှင်လူငယ်တအုပ်ဖြစ်ပါဝင်ခွင့်ရတဲ့အတွက်လဲပျော်ရွှင်ရကြောင်းကိုဒီအဖွဲ့အစည်းမှာပါဝင်ပြီးလှူရှာခွင့်ရလို့ကိုကိုကိုအယံဂုဏ်ယူမိပါတယ်ဒီအဖွဲ့လေးဖြစ်ပေါ်လာအောင်ကူညီပေးခဲ့တဲ့သူတယောက်ချင်းစီတိုင်းကိုလည်းအယံကိုကျေးဇူးတင်ပြီးတော့အခုလိုလူငယ်တွေအားလုံးအတူတူပါဝင်ပြီးလှူရှာခွင့်ရလို့လည်းအယံပြောမိပါတယ်ဒီအဖွဲ့လေးအမြဲအတိတ်ဖြစ်ပြီးတာသနာလုပ်ငန်းရောဂယုဏလုပ်ငန်းတွေမှာပါအသက်တရောပါဝင်သွားမှာပါလို့အနာကစိတ်မစင်းလူငယ်အဖွဲ့အနေဖြင့်ဆက်လက်စ조사လှုပ်ဆောင်သွားမယ်အကြောင်းအရာများကို RVA ကိုပြောပြခဲ့တာဖြစ်ပါတယ်မော်လမြိုင် Vision လူငယ်များအနေဖြင့်လစဉ်လှုပ်ဆောင်ချက်များလည်းရှိရလို့သိရပါတယ်အနာကပုံမှန်ကတော့တစ်လတစ်ခါစီဝေးလုပ်ပြီးဖျားရှိခိုးဖြစ်ပါတယ်ဘဲတာသနာအုပ်စုကအကူအညီတောင်းတော့ညီမတို့လူအားရောခွန်အားရောအကုန်ကူညီပေးခဲ့ပါတယ်နိုင်အိမ်တွေအတွက်လည်းညီမတို့အဖွဲ့ကနေတက်နိုင်တဲ့လောက်လှူဒန်းမှုတွေလုပ်ခဲ့တယ်ဒီနှစ်ကတော့education counseling ဖြစ်တဲ့အတွက် youth day အထိမ်းအမှတ်ဖြင့်ညီမတို့ကြောင်းတက်နေတဲ့ကလေးငယ်တွေအားလုံးကိုစာရေးကိရိယာများပေးအပ်ခဲ့တယ်လို့အန်နာက RVA ကိုပြောပြခဲ့ပါတယ်ဆက်လက်ပြီးအန်နာကမော်လမြိုင်စိန့်ဗင်ဆန့်လူငယ်များအသင်းအနေဖြင့်
သာသနာရေးလုပ်ငန်းရောပရဟိတလုပ်ငန်းတွေမှာပါအမြဲကူညီပေးဖို့အစဉ်သင့်ပါပဲရှင့်။နောက်ရန်ပုံငွေအတွက်ညီမတို့လာစဉ်အစီအဝေးပြီးတိုင်းကိုယ့်ရဲ့မုံပိုးလေးတွေကနိုင်တဲ့လောက်ကိုဗန်နိုင်ရေးမှုစီမှာစုကြပါရယ်။လာစဉ်ငွေစုဖြစ်တော့အလူလုံတိုင်းလိုအပ်တဲ့နေရာမှာတွားရောက်လှူဒါန်းနိုင်ကြတာဖြစ်ပါတယ်ဟုဆိုက၎င်းတို့လူငယ်အဖွဲ့များအနေဖြင့်မော်လမြိုင်သာသနာအတွက်အကောင်ဆုံးစူးစမ်းဆက်ကပ်လှူဆောင်ပေးသွားမည်အကြောင်းကိုပြောပြခဲ့ပါရယ်။အပြည်ပြည်ဆိုင်ရာဖေးစစ်စင်းလူငယ်များနှင့်အထိမ်းအမှန်ဖြင့်မြန်မာနိုင်ငံလုံးဆိုင်ရာစိန်ပင်စင်းပြည်တော်ကောင်စီဥက္ကဋ္ဌ Alphonse ဦးကျော်မင်းကလည်းလူငယ်များအတွက်နှုတ်ဆက်စကားကိုပြောကြားထားပါတယ်။မြန်မာနိုင်ငံတဝန်းလုံးနှင့်ကမ္ဘာတဝန်းလုံးရှိစိန်ပင်စင်းတပေါ်အသင်းဝင်လူငယ်များဆဲကျော်တန်များနှင့်ကလေးများအားလုံးပျော်ရွှင်ပွဲတန်ရှင်းစင်ကြဲသောစိန်ပင်စင်းတပေါ်အပြည်ပြည်ဆိုင်ရာလူငယ်များနှင့်ဖြစ်ပါစေ။တင်တို့အားလုံးစိန်ပင်စင်းတပေါ်နှင့်အသင်းတည်ထောင်သူသူတော်စင် Frederick Ozanami စိတ်တက်ဖြစ်မေရော်တခင်မ၏ဂျာဝင်စူပန်ချင်းနှင့်အချင်းချင်းလက်တွဲကြလျင်စည်ရန်နွမ်းပါသူများအကူအညီလိုအပ်နေသူများအားအစေခံလှူဆောင်နိုင်ကြပါစေ။အနန္တတကူတော်ရှင်ဖျားသခင်သည်တင့်တို့အားလုံးအပေါ်ကောင်းချီးမင်္ဂလာတောင်းလံပေးတော်မူ၍ကာကွယ်စောင့်ရှောက်ပါစေသောအာမင်ဟုဆိုကားမြန်မာနိုင်ငံရှိဝင်းစင်ရှင်လူငယ်များကိုနှုတ်ဆက်ဆုတောင်းစကားပြောကြားထားခြင်းဖြစ်ပါတယ်။မော်လမြိုင်သာသနာတွင်ဝင်းစင်ရှင်လူငယ်အဖွဲ့စတင်ဖွဲ့စည်းခဲ့သည်မှာ9လရှိပြီဖြစ်ပြီးအဖွဲ့ဝင်25ဦးဖြင့်ဝင်းစင်ရှင်လူငယ်အဖွဲ့လုပ်ငန်းများကိုလှူဆောင်နေကြခြင်းဖြစ်ပါတယ်။မြန်မာနိုင်ငံတွင်ဝင်းစင်ရှင်လူငယ်အဖွဲ့အား DIO 12ခုတွင်ဖွဲ့စည်းထားပြီးဖြစ်ပါတယ်။မြန်မာနိုင်ငံရှိဝင်းစင်ရှင်လူငယ်များသည်လည်းဖိမစင်ဒီပေါ်နဲ့သူရောစင် Frederick Ozanami လှူဆောင်မှုအတိုင်းချွတ်တဲ့နံပါတ်သူများအားကုညီနိုင်ရဲ့စူးစမ်းလှူဆောင်နေကြသူများဖြစ်ပါတယ်။ဇူလိုင်လ4ရက်နေ့သည်အပြည်ပြည်ဆိုင်ရာဝင်းစင်ရှင်လူငယ်များနေ့ဖြစ်ပြီးနှစ်စဉ်ကမ္ဘာနှင့်တဝမ်းတွင်ကောင်းစဉ်အမျိုးမျိုးဖြင့်ကျင်းပပြုလုပ်လေ့ရှိပါတယ်။ယခုနှစ်တွင်ကြာရောက်သောအပြည်ပြည်ဆိုင်ရာဝင်းစင်ရှင်လူငယ်များနေ့အတွက်ကောင်းစဉ်မှာ Vincentian Youth Committed to Quality Education ဟူ၍ဖြစ်ပါတယ်။ကျွန်မကတော့ Pinky Thiri ကျော်ပါ။ပါရှင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။